အခုဆက်လက်ပြီးအဂတိလိုက်စားမှုကြော်ဇောတင်းရှိတဲ့နိုင်ငံဝန်ထမ်းတွေကိုစုံစမ်းစစ်ဆေးမှုတွေလုပ်နေတယ်လို့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဌကပြောဆိုလိုက်ပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ကော်မရှင်အိုကေမင်္ဂလာပါခင်ဗျာမင်္ဂလာပါ။ဟုတ်ကဲ့ပါ။အိုကေကျွန်တော်တို့ရန်ကုန်တိုင်းဦးလီကျောင်းအပါဝင် အဲရာူကြီးရဲ့ဆိုပြီးရေးဥလိုက်တဲ့အတွက်ဂျူဇုံမှုတွေရှိလာပါဗျ။ဟုတ်ကဲ့။အစိုးရအဖွဲ့တွေကဟောမန္တန်ကြီးတုံးရက်ကတာဝန်ရှိသူတွေထိတဲ့အရာရှိတွေဘောတိုင်ကြားတာတွေမှတ်မှန်ရေးယူဖို့တွေအထူးသဖြင့်ဝင်သေးလေဝင်တိုင်းမှုတွေအဲထပ်ပြီးတော့ရေးယူဖို့စစ်ဆေးစုံစမ်းမှုအစီရင်ခံရှင်းပြကြည့်ကြပါမယ်ခင်ဗျ။ဟောပေါ်ပေါက်လာရင်တော့ကျွန်တော်တို့ကတိုင်ကြားမှုရှိလာတယ်เนาะကြော်ဇောမှုဖြစ်လာတယ်ဆိုရင်တော့ဥပဒေနဲ့အညီဆက်လက်ဆောင်ရွက်မှဖြစ်ပါတယ်။ အာဟုတ်ကဲ့ပါခင်ဗျာအောင်ရွှေထွေးမှုမှာ language ပေးတဲ့ဥက္ခမောင်လေးကိုတရားလိုပြသက်တည်ဖြစ်တတ်မှတ်ထားတာတွေ့ရပါတယ်သူ့ကိုရောဥပဒေအရယေယူမယ်ဆိုရင်ယူလို့ရပါတယ်ဒါပေမဲ့ယေယူဖို့အစီအစဉ်ရှိမရှိသိကြပါမှာခင်ဗျခုဖြစ်လာတဲ့ဆိုတော့ဥပဒေနဲ့အညီဆက်လက်ဆောင်ရွက်မှဖြစ်ပါတယ်အာဟုတ်ကဲ့ပါခင်ဗျာအောင်ရွှေထွေးမှုမှာ language ပေးတဲ့ဥက္ခမောင်လေးကိုတရားလိုပြသက်တည်ဖြစ်တတ်မှတ်ထားတာတွေ့ရပါတယ်သူ့ကိုရောဥပဒေအရယေယူမယ်ဆိုရင်ယူလို့ရပါတယ်ဒါပေမဲ့ယေယူဖို့အစီအစဉ်ရှိမရှိသိကြပါမှာခင်ဗျ เออ यही โบကျွန်တော်တို့ကော်မရှင်နဲ့အစီအစဉ်မရှိပါဘူးဒီဥစ္စာဘာကြောင့်လဲဆိုလို့ရှိရင်သူကအဓိကတက်သေးဖြစ်နေတယ် Ờ လက်ပေးလိုက်ဆိုတော့ခင်ဗျားတို့အားလုံးသိရတဲ့အတိုင်းပဲသူကသူတူးချင်းပေးကြတဲ့ကိစ္စအဲ့ဒီခါမှာပေးတဲ့လူကမဖို့တမြတ်ကလပ်ပတ်လုံးဟိုဒီအမှုอ่ะဖြစ်မြောက်မှာမဟုတ်ပါဘူးအဲ့တော့ပေးတဲ့လူကိုကျွန်တော်တို့ကသွားအရေးယူလိုက်လို့ရှိရင်ဟိုအမှုမှန်ပေါ်ပေါက်ရေးအတွက်အခက်အခဲဖြစ်သွားနိုင်ပါတယ် အဲ့တော့အဲ့လိုအမှုမှန်ပေါ်ပေါက်ရေးအတွက်အခက်အခဲဖြစ်သွားရင်ဒါအများပြည်သူရဲ့အကျိုးစီးပွားကိုထိခိုက်ပါတယ်တရားဥပဒေစုံမိုးရေးကိုထိခိုက်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအမှုမှန်ပေါ်ပေါက်ရေးဆိုတဲ့အများပြည်သူအကျိုးစီးပွားအလို့ငှာကျွန်တော်တို့ကသူ့ကိုအရေးကြီးတဲ့သတ္တိဖြစ်နေကျွန်တော်တို့ဟိုတာဝန်ပေးထားတာဖြစ်ပါဟုတ်ကဲ့ပါခင်ဗျာအင်ဂျီရုကော်မရှင်ကဝန်ထမ်းတွေလုံခြုံရေးချင်းချောက်ခံနေရတယ်လို့သတင်းတွေထွက်နေပါတယ်ခင်ဗျာဝန်ထမ်းတွေရဲ့လုံခြုံရေးနဲ့အင်ဂျီရုလုံခြုံရေးအတွက်ကိုဘယ်လိုစီစဉ်ဆောင်ရွက်နေလားလေရှိပါလဲခင်ဗျ ဟုတ်တယ်ဆမ္မမစိတ်ပူစရာမရှိပါဘူးဟိုလုပ်ငန်းဆိုတာတော့တို့လိုပါပဲဟိုလိုအပ်တာရှိတယ်မလိုအပ်တဲ့သူရှိတယ်တို့ရရင်ကိုယ့်အကူသတိထားပြီးတော့ဟာလာဟိုစောင့်ရှောက်တဲ့လူကလည်းစောင့်ရှောက်မှုရှိကြပါတယ်သူတိုင်းတာတဲ့သူပေါ့နော်ဟုတ်ကဲ့ခင်ဗျာအဲအန်ဂရုကော်မရှင်ကလွတ်လပ်ပြီးကိုယ်ပိုင်ရပ်တည်နိုင်တဲ့အခွင့်အရေးဒီခုဖြစ်လာပြီလားအဲ့ဒီအပေါ်လေပြည်သူတွေအသိဝင်သားမှုရှိပါတယ်ခင်ဗျလွတ်လပ်မှုရှိပါတယ် အာယာနှုံးပြေလွတ်လပ်သလားဆိုရင်ကျွန်တော်တို့ရဲ့ဥပဒေရယာနှုံးပြေလွတ်လပ်တယ်လို့တော့ပြောမရသေးပါဘူးနိုင်ငံတကာစနှုံးသားနဲ့တွေ့မှာဆိုရင်ပေါ့လေဒါပေမဲ့ကျွန်တော်တို့ရဲ့အတိုင်းတာနဲ့အခုလက်ရှိအခင်းကျင်းနေတဲ့ဆိုရင်ကျွန်တော်တို့ဟာအတော်လေးဟာလွတ်လွတ်လပ်လပ်ရှိတယ်နိုင်ငံတော်ကလိုလက်လိုအပ်တဲ့ဟာဥပဒေပြင်ဆင်မှုတွေလည်းလုပ်ပေးထားတယ်လိုအပ်တဲ့အခွင့်အာဏာတွေလည်းပေးထားတယ်ပြီးတော့မှအားပေးကူညီမှုလည်းရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကလွတ်လွတ်လပ်လပ်ကိုလုပ်နိုင်တယ်ဆိုတဲ့အနေထားရှိပါ kaggle ရေအောင်ပါရှိမလဲခင်ဗျာဘာဘလို့လဲဆိုထိတ်တန်းအရာရှိတွေကိုစုံစမ်းဖစ်စေရတာဖြစ်ရွတ်လေအခက်ခဲရတော့အများကြီးပေါ့ဗျာကျွန်တော်တို့ခုနကတော့ရှင်းပြခဲ့ပြီးပြီပဲကျွန်တော်တို့ကစနစ်တစ်ခုကိုပြင်နေတာအကျင်ဇိုးတွေကိုပြင်နေတာအကျင်ဇိုးကလာဘယ်လောက်ကြာခဲ့ပြီလဲအဲ့ဒါကျွန်တော်လွတ်လပ်ရတဲ့ကဖြစ်လာခဲ့တဲ့အကျင်ဇိုးတွေအခရိလိုက်စာမှုဆိုတဲ့အကျင်ဇိုးတွေစနစ်ဇိုးတွေရာလေဒါကြီးတစ်ခုလုံးကိုပြင်ဆင်နေတဲ့အခါမှာကျွန်တော်တို့မှာစိန်ခေါ်မှုတွေအများကြီးရှိတာပေါ့ အကဲခဲတွေအများကြီးရှိတာပေါ့ရင်းဆိုင်မှုတွေအများကြီးရှိတာပေါ့ဒါဒီအားလုံးဟာကျွန်တော်တို့ဟာကော်မရှင်မှာတာဝန်ထမ်းဆောင်နေတဲ့ပုံကိုရောကျန်တဲ့လူတွေရောဒါကိုပြည်သူလူထုရဲ့အကျိုးစီးပွားအတွက်ဒီချိန်ဒီခါမှာဖြစ်အောင်လုပ်မယ်ဆိုတော့တန်ဓေတန်စိတ်နဲ့ကျွန်တော်တို့ကစွန့်လွတ်စွန့်စားပြီးတော့လုပ်နေတာပါဒါကြောင့်ကျွန်တော်တို့တော့ကတော့ဒါဒီအားလုံးမမှုပါဘူးလို့ပဲပြောလိုပါတယ်ဟုတ်ကဲ့အငယ်နောက်ဆုံးမိကောမှာအငယ်နိုင်ငံဝန်ထမ်းတွေပေါ်အငယ်အနေနဲ့တိုက်တွန်းစကားလေးအသိပညာလေးဟုတ်ကောကျွန်တော်ပြောခဲ့တဲ့စကားလေးနှုံးခွန်ပါပဲနော်အဲ့ဒါတိတ်အရေးကြီးပါတယ် โอ้นั้นบ่โออโจสีโบวปริปักขะบ่ဖြစ်ไปได้ในยงฐานะฤมาร์บาอโจสีโบวะละปุคลิกอโจสีโบวะเนี่ยนักงานอโจสีโบวะข ᅬ ရှားน้าเลยบาเบยอะยาทีฮล่ะปุคลิกอโจสีโบวะละเบยอะยาทีนักงานอโจสีโบวะละ နိုင်ငံတော်ချိုးစည်းပွားအတွက်ပဲမိမိကလုတ်ပေးရမယ်တာဝန်ဝတ္တရားရှိတယ်မိမိကအလုတ်ချိန်နေအလုံးကနိုင်ငံတော်ချိုးစည်းပွားအတွက်ပဲလုတ်ရမယ်ဆိုတဲ့ချင်းဝိမျိုးကိုဆွဲမြဲစွာခံယူဖို့လိုပါတယ်ဒါနံပါတ်၄ချက်နံပါတ်၄ချက်ကတော့တာဝန်ယူမှုတာဝန်ယူမှုရှိရမယ်တာဝန်ယူမှုမရှိရင်ဒီဌာနမှာဟိုဟိုနိုင်ငံတော်ရဲ့ဟာလာပေးအပ်ထားတဲ့ဗန္ဒယံငွေကနေပြီးတော့ရယူသုံးစွဲနေတာတရားမျှတမှုမရှိပါဘူးအဲကိုယ့်အလုံးနဲ့ကို ကောင်းဆောင်တရား online ကိုဌာနနဲ့ကိုတာဝန်ယူရှိဖို့လိုပါတယ်ဆိုတဲ့ကြောင်းကိုပြောလို့